မလာနဆက်ခုနှစ်ရည်နေမှာ69ခုနှစ်မြောက်တမရော်နေအခမ်းအနားကိုနေပြည်တော်မှာကျင်းပပြုလုပ်ခဲ့ပြီးအဲ့ဒီအခမ်းအနားမှာတမရော်ကာကွယ်ဦးစီးချုပ်ကနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်ဆောင်ရှောက်ဖို့တမရော်မှာတာဝန်ရှိရဲလို့ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားပြီးဖွဲ့စည်းပုံကလူပုဂ္ဂိုလ်တဦးချင်းပါတီတစ်ခုအဖွဲ့စည်းတစ်ခုတိုင်းရင်းသားလူမျိုးစုတစ်ခ
ောက်ရှောက်ရန်တပ်မတော်တွင်အဓိကတာဝန်ရှိတယ်လို့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတယ်။ဂရောင်ရှိခုနှင့်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရမှာအမျိုးသားညီလာခံကအခြေခံမူ၁၄၀ချက်ချမှတ်ပြီး၎င်းပေါ်မှာအခြေခံရေးဆွဲကြခြင်းဖြစ်တယ်။ဂရောင်ရှိခုနှင့်လူဦးရေ59.3%မှာဆန္ဒမဲ့ပေးခွင့်ရှိသူ29.28%နဲ့မဲပြီးသူ26.9%ကလက်ဆက်လက်တမ86%ကထောက်ခံဆန္ဒမဲ့ပေးခဲ့တဲ့အတွက်92.48%လို့ထောက်ခံအတည်ပြုခဲ့ခြင်းဖြစ်တယ်ဒီပုဂ္ဂိုလ်တို့ချက်အတွက်ပါတီတစ်ခုအတွက်အဖွဲ့အစည်းတစ်ခုအတွက်တိုင်းရင်းသားလူမျိုးစုတစ်ခုအတွက်တပ်မတော်အတွက်ရေးဆွဲကပြန်ခံခဲ့ခြင်းမဟုတ်ဘူးဒါကြောင့်ထောက်ခံဆန္ဒမဲ့ပေးသူ92.48%ရဲ့ဆန္ဒကိုလေးစားရမှာဖြစ်တယ်ဘောဇီဘူအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးအခြေခံဥပဒေအခန့်၁နိုင်ငံတော်အခြေခံမူများနဲ့အခန့်၈နိုင်ငံသားများ၏မူလအခွင့်အရေးနှင့်တာဝန်များတွင်လက်ရှိဒီမိုကရေစီလိုလားချက်များနဲ့သာသနာဖြစ်အောင်ပြဋ္ဌာန်းထားပြီးဖြစ်တဲ့ဖြင့်အခြေခံဥပဒေပုံမှန်10.17ကကြီးမှလည်းနိုင်ငံတော်၏အချုပ်အခြာအာဏာခက်မှသုံးချာတို့ကိုတတ်နိုင်သမျှပိုင်းခြားသုံးစွဲခြင်းနှင့်အချင်းချင်းအပြန်အလှန်ထိန်းချုပ်ခြင်းတို့ကိုပြတ်ထန်းထားတာကိုတွေ့ရတယ်။အချုပ်အခြာအာဏာခက်မှသုံးပြကိုနိလန္ဒကျပိုင်းခြားသုံးစွဲခြင်းနှင့်အပြန်အလှန်ထိန်းချုပ်ခြင်းကိုအဟံတားဖြစ်မဲ့ကိစ္စတွေအခြေအနေအချိန်ခါရအခြေခံလိုအပ်ချက်တွေနဲ့တဟဇာတာမဖြစ်တာတွေရှိလာခဲ့လို့ပြင်ဆင်ဖို့လိုအပ်ပါကလည်းအခန်းစနစ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းအခန်းမှာပြဋ္ဌာန်းထားတဲ့ဥပဒေနဲ့ညီဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။အဓိကလိုအပ်ချက်အနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှာ၉ကကြီးနဲ့အညီတိုင်းဒေသကြီးနဲ့ပြည်နယ်တွေအတွက်ခွဲဝေပေးထားတဲ့ဥပဒေပြုစရင်းနဲ့အခွင့်အရေးတွေကိုညီညွတ်မြတ်တအောင်ဆောင်ရွက်ပေးနိုင်ရေးလည်းပါဝင်ပါတယ်လို့မိခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။ဒါအပြင်ကာကွယ်ရေးဦးစီးချုပ်ကလက်နက်ကိုင်ပဋိပက္ခချုပ်ငြိမ်းရေးနဲ့လက်ရှိဒီမိုကရေစီအကောင့်ထယ်ဖော်မှုအတွက်ပြောကြားရမှာပြစ်ခတ်တိုက်ခိုက်မှုရစဲရေးကိုဥစွာမဆောင်ရွက်ပဲနိုင်ငံရေးဆွေးနွေးပွဲများဆောင်ရွက်နေပါကသဘောထားမတိုက်ဆိုင်မှုတွေကြောင့်ငကိုရရှိပြီးသားသဘောတူညီမှုများပါပြက်ပြက်သွားနိုင်ပြီးလက်နက်ကိုင်ပဋိပက္ခရေစီကိုပြန်လည်ဦးတည်နိုင်တာကိုလည်းသတိထားရမယ်လို့တတိပေးပြောကြားခဲ့ပါတယ်တမရော်ဟာပြည်သူကြားကပေါက်ဖွားလာတဲ့အတွက်ပြည်သူလူထုကိုအမိအဖသဘွယ်သဘောထားရမှာဖြစ်တယ်လို့နိုင်ငံတော်ထောင်ရက်ငြိမ်းချမ်းမှုရရှိစေဖို့နဲ့ဖွံ့ဖြိုးတိုးတက်တဲ့ဒီမိုကရေစီနိုင်ငံတော်တည်ဆောက်ရေးမှာပြည်သူလူထုနဲ့အတူတက်ကြွစွာပူးပေါင်းဆောင်ရွက်ရမယ်လို့လည်းမှာကြားခဲ့ပါတယ်။နိုင်ငံတော်ကာကွယ်ရေးမှာတမရော်ကိုမန်နိုင်ပြုပြီးပြည်သူအားလုံးပူးပေါင်းဆောင်ရွက်ရမှာဖြစ်တယ်လို့လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးအတွက်မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ဆောင်ရွက်မှုတွေကိုတမရော်အနေနဲ့လိုအပ်တဲ့နေရာတွေမှာဥပဒေနဲ့အညီကူညီဆောင်ရွက်ပေးရမှာဖြစ်တယ်လို့လည်းတက်မတော်ကာကွယ်ရေးဦးစီးချုပ်ကပြောကြားခဲ့ပါတယ်။ဒါအပြင်နေချဲရီရဲ့ကျုံပြုတ်အုပ်ချုပ်ခဲ့တဲ့အချိန်မှာခေါ်လာခဲ့တဲ့လူမျိုးသားပြဿနာတွေကိုယနေ့တိုင်ရင်ဆိုင်ဖြေရှင်းနေရဆဲဖြစ်ပြီးတောင်တန်းဒေသနဲ့ပြည်မခွဲခြားအုပ်ချုပ်ခဲ့တဲ့အတွက်တိုင်းရင်းသားအချင်းချင်းချစ်ကြည်မှုများစီလုံးမှုများသဘောထားအမြင်များကွဲပြားခဲ့ကြပြီးဘိုးချုပ်အောင်ဆန်းဦးဆောင်နဲ့လွတ်လပ်ရေးကြိုးပမ်းမှုတမိုင်းမှာအဟံတားတွေဖြစ်ခဲ့ရကြောင်းယနေ့တိုင်းတိုင်းရင်းသားတွေကြားချစ်ကြည်စီလုံးမှုခိုင်မာရေးကိုအလေးထားဆောင်ရွက်နေရဆဲလည်းဖြစ်တယ်လို့မိခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်69နှစ်မြောက်တက်မတော်နေ့အခမ်းအနားကိုပြည်အောင်စုဝင်ကြီးများတက်မတော်အရာရှိများနိုင်ငံသားတန်ရုံတာဝန်ရှိသူများလွှတ်တော်ကိုယ်စားလှယ်များဖိတ်ကြားထားတဲ့ဧည့်သည်တွေတက်ရောက်ခဲ့ပြီးတက်မတော်တည်ထောင်ခဲ့သူဗိုလ်ချုပ်အောင်ဆန်းရဲ့သမီးဒေါ်အောင်ဆန်းစုကြည်လည်းတက်ရောက်ခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာတက်မတော်နေ့အခမ်းအနားကိုတက်ရောက်ခဲ့မှုမှာအခုနှစ်နဲ့ဆိုပါကနှစ်နှစ်ဆက်တက်ရောက်ခဲ့တာဖြစ်ပါတယ်။